ဘာမှ VJ လို့သူတို့နာမည်ခုဖြစ်လာတယ်ပေါ့နော်မီဒီယာအင်အားစုနဲ့ကျွန်တော်တို့နိုင်ငံရေးလှူရှားသူတွေနဲ့စတင်ပြီးတော့ရင်းနှီးပတ်သက်ခဲ့တဲ့ကာလတွေကအခုဆိုရင်ကျွန်တော်တို့ငါးနှစ်ကျော်ချောင်းနေထဲလောက်တောင်းရှိနေပါပြီ။သူတို့တွေကဟိုကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီမိုကရေစီရေးမှာတကယ်ကိုဆွန့်ဆွန့်စားစားခက်ခက်ခဲခဲနဲ့ဒီတပ်ဖို့မှတ်တမ်းတွေသတင်းချက်လက်တွေကိုရအောင်သူတို့ယူနိုင်ခဲ့တယ်တင်ပြနိုင်ခဲ့တာကိုကျွန်တော်တောက်လျှောက်တွေ့မြင်ရပါတယ်။နောက်ပြီးတော့ဒီတချို့ဘာမှ VJ ဒီအင်အားစုတွေကတော်တော်များများဆိုရင်သတင်းမီဒီယာလုံးလုံးတွေကလည်းနေပေါ့နော်အချိန်ကသူတို့ကိုယ်တိုင်လည်းဒီကနိုင်ငံရေးလောကထဲမှာပါဝင်ပတ်သက်ခဲ့ပြီးတဲ့လှူရှားသူတွေလည်းပါဝင်လာလို့တွေ့ရသလိုနောက်ဘာမှ BJ ဟာဘယ်လောက်ထိစုံစမ်းလဲဆိုတော့သူတို့ထဲကတချို့သတင်းသမားတွေဆိုရင်ဟိုဖန်စီထောင်ချခံရပြီးတော့ဒီအကျဉ်းစခန်းတွေမှာရှိနေသေးတဲ့အထီးကိုဘာမှ BJ ဟာမြန်မာနိုင်ငံဒီမိုကရေစီရေးမှာဒီသတင်းနဲ့တတတအားပါဝင်ခဲ့ပြီးတော့အခုညီခဲ့တာကျွန်တော်တို့မြန်မာချင်းတွေ့ရပါတယ်။ဒါကြောင့်ဒီဗမာ BJ အင်အားစုတွေဟာဒီကနေ့မှာဒီ2012ခုနှစ်ဒီဇင်ဘာလ10ရက်မှာမြန်မာနိုင်ငံကလူ့အခွင့်အရေးနေ့လည်းဖြစ်ပါတယ်။မြန်မာဒီမိုကရေစီခေါင်းဆောင်နဲ့လူလူခေါင်းဆောင်တော်ဆန်းစုကြည်ကျွန်တော်ငင်းချိုင်းလို့ပဲစုချင်းမြင့်ခံခဲ့ရတဲ့နှစ်20ပြည့်အထိမ်းအမှတ်လည်းဖြစ်ပါတယ်။ဒီလိုအမတ်တရားနေလူနေမြန်မာဘာမဗီချေအင်အားစုအနေနဲ့ဘာမဗီချေ website ဆိုပြီးတော့တိကျရက်တည်လာနိုင်တာကိုကျွန်တော်ကတော့အများကြီးဝမ်းလည်းဝမ်းသာပါတယ်ကိုယ်လည်းကိုယ်ယူပါတယ်ဂျိုလည်းဂျိုဆိုလိုက်ပါတယ်နောက်ဘာမဗီချေအနေနဲ့ရှေးကရှိခဲ့တဲ့အစင်လာတွေအတိုင်းပဲမြန်မာနိုင်ငံမှာအခုလက်ရှိကျွန်တော်တို့အမျိုးသားရေးရည်မှန်းချက်တွေဖြစ်တဲ့စစ်မှန်သောဒီမိုကရေစီနိုင်ငံတော်တီထောင်ရေးအမျိုးသားပြန်လည်ရင်ကြားစေရေးနိုင်ငံရေးကျင်းသားအားလုံးချွင်းချက်မရှိအမြန်ဆုံးလွတ်မြောက်ရေးနဲ့နောက်ပြီးတဲ့အခါကျတော့ပြည်ရင်းစစ်ရစေးနဲ့ပြည်ရင်းငင်းကြိုင်ရင်ကိစ္စရပ်တည်မှာလေဘာမှဖြစ်ရည်နေတဲ့ဒီတဒတ်တအားပေါ့နော်သတင်းအင်အားနဲ့မီဒီယာကျင်းဝန်းနဲ့အညီသတင်းအင်အားနဲ့ဒီမြန်မာနိုင်ငံဒီမိုကရေစီရေးမှာဆက်လက်ပြီးတော့ပါဝင်ပြီးတော့ကျွန်တော်တို့နဲ့လက်ရည်တစ်ပြန်တည်းအမှန်ပြည်ကြီးကဆက်လက်ပြီးတော့စကူကြီးဆောင်ရွက်ပေးနေမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။အဲ့ဒီလိုဖြစ်ပါစေလို့လည်းကျွန်တော်ကဆုတောင်းပါတယ်။ဘာမှပြည်ကြီး website နဲ့အတီးတက်ပို့ပြီးတော့ကြေပြန့်ထွန်းကားလာဖို့ကြေပြန့်ဖွံ့ဖြိုးလာဖို့လည်းတီးတက်ပို့ကြီးတဲ့မီဒီယာအင်အားစုကြီးတစ်စုအဖြစ်နိုင်ငံတကာကလေးစားရတဲ့မီဒီယာအင်အားစုတစ်ခုအဖြစ်တစ်ချိန်ချိန်မှာခိုင်ခိုင်မာမာယက်တည်နိုင်ပါစေလို့လည်းကျွန်တော်ကဒီကနေ့မှာဆုတောင်းမြတ်တာပို့သလိုက်ပါတယ်။ Pharma VJ ကိုကြိုးပမ်းပါစေ။